မင်္ဂလာပါကျွန်တော်တို့အပတ်စဉ်အင်္ဂါနေ့တိုင်းစီစဉ်ဆောင်ရွက်နေကြမီဒီယာရွှေထီးနဲ့ဘရင်တော်မင်တရာကြီးတို့ထံမှတင်ယူခြင်းဟော့ပြောပွဲ series ကနေပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီဘက်မှာတော့ကျွန်တော်တို့ဆက်လက်ဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကမီဒီယာရွှေထီးရဲ့အမှုအကျင့်တွေပြည့်ရင်းလာမှုကိုကျွန်တော်တို့ကဆွေးနွေးခဲ့တာဖြစ်ပါတယ်အထူးသဖြင့်အနီးကပ်ခါးစားနေသူအမတ်သမိန်ဆော့ထွတ်နဲ့ပြင်သစ်ရေချောင်းဘိုးတို့ရဲ့เนาะကျွန်တော်တို့အနီးကပ်ပြီးတော့လိုက်စားမှုကြောင့်မီဒီယာရွှေထီးရဲ့အမှုအကျင့်ဟာပျက်စီးလာပြီးတော့မှမီဒီယာရွှေထီးဟာအမတ်တွေရဲ့ယုံကြည်မှုကိုပါဆွန့်လို့ရတဲ့ဆုံးရှုံးရတဲ့အနေအထားအထိဖြစ်လာပါတယ်။တမိုးရှိတဲ့အရာတွေတိုင်းအလှပြားတွေနဲ့ပြည့်နှက်နေပါတယ်။ပုံမပြပြုံတဲ့အလှပြားတွေအတွက်လိုင်းရင်းစင်ချွေနာဂိုင်းကြီးမှစောင့်ခြင်းပြနေပါတယ်။အယောင်800ခိုင်နှုန်းအလဲ300ခိုင်နှုန်း600တိန်တမုံမြင့်နဲ့အလဲ300ခိုင်နှုန်းဈေးမှန်ရေးသွင်းမှန်ပစ္စည်းမှန်နဲ့စိတ်ဆက်ချက်များနဲ့ရောင်းပေးတယ်လိုင်းလီလူတိုင်းစိန်ဝတ်နိုင်ရမည်လိုင်းလီဒီနေရာမှာကျွန်တော်တို့ management အရလူတွေကိုသိအားကိုးတဲ့အခါမှာဒီလိုပြဿနာတွေကျွန်တော်တို့ရှိပါတယ်အဲ့တော့ရှေးကဗရေတရစ်အုပ်ချုပ်မှုဖြစ်တဲ့အတွက်လူအားပြုပါတယ်နောက်ကျွန်တော်တို့ကလူအားပြုတယ်လူအားပြုတာဒီကျွန်တော်တို့သမိုင်းကြောင်းတစ်လျှောက်ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ပထမမြန်မာနိုင်ငံတော်ဒုတိယမြန်မာနိုင်ငံတော်တတိယမြန်မာနိုင်ငံတော်ဆိုပြီးကျွန်တော်တို့ကမြန်မာအင်ပါယာတည်3ခေတ်ကျွန်တော်တို့ကတည်ထောင်နိုင်တယ်အဲ့တော့စီမံခန့်ခွဲမှုမြန်မာတဲ့ဆွမ်းဆောင်ရည်မြန်မာတဲ့ဘရင်တွေရှိတဲ့အချိန်မှာမြန်မာအင်ပါယာတည်အင်အားတောင့်တင်းခဲ့ပြီးတော့မှကျွန်တော်တို့အဲ့လိုမျိုးဆွမ်းဆောင်ရည်တိတ်မြင့်မာတဲ့ဥဆောင်သူတွေမရှိတဲ့အချိန်မှာမြန်မာအင်ပါယာရဲ့အင်အားဟာမြန်မာနိုင်ငံကြီးကတစားစီကျွန်တော်တို့ကကွဲပြားခဲ့တာဖြစ်ပါအဲ့တော့ကျွန်တော်တို့ကလူအသိအားပြုတကယ်တကယ်ကျွန်တော်တို့ကလူကိုအားပြုရမှာထက်စီမံခန့်ခွဲမှုပညာမှာစနစ်လို့ခေါ်တဲ့ system ကိုအားပြုရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကမ္ဘာမှာဂျပန်နိုင်ငံကိုကြည့်ပါကျွန်တော်တို့ကကိုယ့်လူမျိုးတော့ကိုချစ်တာပဲเนาะဒါပေမဲ့ကိုယ့်လူမျိုးကိုကိုနေရာတိုင်းအထင်ကြီးတာတော့မဟုတ်ဘူးကျွန်တော်တို့အထင်ကြီးတဲ့လူမျိုးတွေကမ္ဘာမှာရှိတယ်ဒါပေမဲ့အဲ့ဒီလူမျိုးတွေကိုကျွန်တော်တို့အထင်ကြီးတိုင်းသူတို့ကိုကျွန်တော်တို့ချစ်တာမဟုတ်အထင်ကြီးတာနဲ့ချစ်တာတသက်စီပဲเนาะတခါတလေကျရင်ကျွန်တော်ဒါကိုအများအားပြောရလားကိုယ့်နိုင်ငံကိုချစ်ရတာလည်းပဲသိဆိုးတဲ့ကောင်မလေးတယောက်ကိုချစ်ရတယ်လို့ပဲเนาะခါချောချောသိဆိုးတဲ့ကောင်မလေးတယောက်ကိုချစ်ရသူတို့ချစ်တော်လဲပဲတိခံပြီးချစ်ရတာเนาะကျွန်တော်တို့ဆိုတော့ဂျပန်လူမျိုးတွေကျွန်တော်တို့အလွန်အထင်ကြီးတယ်ဂျပန်တွေရဲ့အလုတ်ကင်စူးစမ်းအားထုတ်မှုအလွန်ဒါဂျပန်တွေကတော့ချစ်လို့မရဘူးပေါ့ဗျာကိုယ့်လူမျိုးမှာမဟုတ်တဲ့ကိစ္စအောင်เนาะအဲ့တော့တခြားကျွန်တော်တို့အထင်ကြီးတဲ့လူမျိုးတွေရှိတယ်သူတို့အထင်ကြီးတယ်သူတို့ချစ်တာမဟုတ်ချစ်တာတော့ကိုယ့်လူမျိုးကိုချစ်တာပေါ့အဲ့တော့ဂျပန်တွေဒီဘာအထင်ကြီးစရာကောင်းလဲဆိုတော့ဂျပန်တွေမှာကတယောက်ချင်းကိုသူတို့တိတ်ပြီးတော့เนาะဂျပန်တွေမှာတယောက်ချင်းကိုတိတ်အားမပေးဘူးတယောက်ချင်းတိတ်အောင်မြင်တဲ့နာမည်ကြီးတာထက်ဂျပန်တွေကဂျပန်တွေပေါင်းပြီးလုပ်ပြီးလို့ပြောရင် cartel mindset လို့ခေါ်တယ် cartel စိတ်တက်လို့ခေါ်တယ်ဂျပန်တွေကတယောက်ချင်းမလုံနိုင်တာပဲရှိမယ်ဒါပေမဲ့ဂျပန်တွေအဖွဲလိုက်စုလိုက်ပြီးဆိုမလုံနိုင်တာမရှိစေရဘူးသူတို့ဒီလိုစိတ်တက်နဲ့ကြိုးစားတယ် system ဒါကြောင့်ဂျပန်ဒီကဘာမှာเนาะကျွန်တော်တို့ TQM total quality management စတဲ့ system တွေမှာအလွန်နာမည်ကျော်ပါဒါကြောင့်အင်္ဂလိပ်စာမှာကျွန်တော်တို့ system ဆိုတဲ့စကားလုံးကိုအရှိဖြတ်လိုက်ရင် system ဒီ save yourself time effort and many ဖြစ်ပါတယ်ကျွန်တော်ပြန်ပြောပေးပါမယ် system ဒီ save yourself time effort and many ဖြစ်ပါတယ်စနစ်ကောင်းတဲ့သူကစနစ်မကောင်းတဲ့သူထက်စနစ်ကောင်းတဲ့အဖွဲ့အစည်းကစနစ်မကောင်းတဲ့အဖွဲ့အစည်းထက်အလုပ်တစ်ခုကိုလုပ်တဲ့အခါမှာအချိန်ကုန်တတ်တာတယ်ငွေကုန်တတ်တာတယ်အားထုတ်ရတာတတ်တာတာဖြစ်ပါတယ်အဲတော့ကျွန်တော်တို့ခုနပြောသလိုလူတွေကိုအားပြုမဲ့စားเนาะကျွန်တော်တို့ကတိတ်လူတွေကိုအားကိုးတယ်ငါရဲ့ဘယ်လယုံညာလယုံငါမရှိရင်မဖြစ်ဘူး तू မရှိရင်မဖြစ်ဘူးဒီနေ့ခေတ်ကကိုယ်သားသမီးတော်မှာကိုကအာမခံချက်ရှိတာမဟုတ်ဘူး तू လှုပ်ချင်တာ तू လှုပ်တာ तू ဝါသနာပါတာ तू လှုပ်တာ HR ဆိုတာ drain in drain out ပဲเนาะဝင်လာတဲ့သူတွေရှိတယ်ထွက်သွားတဲ့သူတွေရှိစနစ်ကိုအကောင့်ထဲပေါ်ရမယ် system ကိုကောင်းကောင်းလုပ်ထားမှဆိုကြိုက်တဲ့သူပဲကောက်တဲ့လူချင်းမင်းလုပ်ငန်းဟာဆက်ပြီးတော့လဲပက်နိုင်အောင်အဲတော့စနစ်ဒီအလွန်အရေးကြီးတယ်အဲကျွန်တော်တို့ရဲ့ပဝေးညင်ကျွန်တော်တို့နိုင်ငံဖွံ့ဖြိုးတိုးတက်လာဖို့ဆိုစနစ်ကောင်းနေကျွန်တော်တို့နောင်လာမဲ့မျိုးဆက်သစ်တွေအတွက်ဖန်တီးပေးနိုင်မှုလိုအပ်တာဖြစ်ပါတယ်လက်ရှိလူချင်းမင်းလုပ်ကင်နေတဲ့လုပ်ငန်းတွေမှာလူချင်းမင်းရဲ့ဘဝမှာအောင်မြင်ခြင်းနဲ့လူချင်းမင်းကောင်းမွန်တဲ့စနစ်တွေကိုဖန်တီးတည်ဆောက်အောင်မှာဖြစ်ပါတယ်ဆရာကြမ်းနဲ့ငါပိုင်းကကရချင်းရေဘဝကိုလုံးယုံသေးတာဘယ်မှာရှိနိုင်လဲဒီမှာလေဆရာနဲ့ရောသိတာကိုရချင်းရင်အခုဘယ်ကကြည့်ပါဦးစကံဖတ်လိုက်လေတရားချက်နဲ့ငါးသိန်းတော့ကာကွယ်ရမှာနော်တရားချက်ထင်တဲ့ငါးသိန်းတော့ကာကွယ်ရမှာနော်နေတိုင်းဟုတ်ကြောင်ကြောင်စေလားဒီပြန်လိုက်ဆောင်တဲ့အရှင်းလား
ဲ့တော့ကျွန်တော်တို့နည်းနည်းလေးဆက်ရအောင်ဒီလိုမျိုးမီဒီယာရွှေထီးရဲ့အပြုအမူတွေပြည့်ဝလာတဲ့အခါမှာအမတ်တွေကဘီးနောင်ကြော်ထင်တော်ထားကိုထိနှက်အပ်ပေမဲ့လည်းဘီးနောင်ကြော်ထင်တော်ထားသည်တမိုင်းဝင်မဲ့လေးစားစရာကောင်းတဲ့ဇာတ်နဲ့တုံ့ပြန်ပြီးတော့တတ်နိုင်သလောက်မီဒီယာရွှေထီးကိုဖြောင်းဖြပြီးတော့မှမီဒီယာရွှေထီးပေါ်မှာသူ့ရဲ့တစ္ဆာကိုစောင့်သည့်ရိုသေပါတယ်အဲ့ဒီအချိန်မှာမီဒီယာရွှေထီးနဲ့ရွာဆန်ဖို့အတွက်အဓိကအကြောင်းအရင်းတွေဖြစ်ပေါ်လာပါတယ်အဲ့တော့လောကမှာအကျိုးမှန်သမျှသည်အကြောင်းတရားတွေပေါ်ကိုအခြေခံပြီးတော့ဖြစ်ပေါ်လာတာဖြစ်ပါတယ်ပထမအဦးဆုံးကတော့ကျွန်တော်တို့တန်လင်းမှာတမိန်ထော်ယာမဆိုတဲ့ဥဆောင်နဲ့တမိန်ထော်ယာမဥဆောင်နဲ့ပုံကံမှုတစ်ခုပေါ့နော်ပုံကံမှုတစ်ခုကိုတောင်ကူအင်ပါယာကရင်ဆိုင်ရပါတယ်အဲ့ဒီတမိန်ထော်ယာမတို့ရဲ့ပုံကံမှုကတန်လင်းကိုအခြေပြုပြီးတော့ပုံကံမှုသည်အလွန်ကိုအင်အားကောင်းလာတဲ့အတွက်နှိမ်နှင်းဖို့အတွက်စဉ်းစားတဲ့အခါမှာနောက်ဆုံးကြောထင်းတော်ယထာကိုယ်တိုင်တွားရောက်ပြီးတော့နှိမ်နှင်းရမယ့်အခြေအနေဖြစ်လာပါတယ်အဲ့ဒီအခါမှာကြောထင်းတော်ယထာသည်ဟန်တာဝရီကနေခွာပြီးတော့တန်လင်းကိုတွားပြီးတော့တမိန်ထော်ယာမရဲ့ပုံကံမှုကိုနှိမ်နှင်းရမှာဖြစ်ပါတယ်အဲ့ဒါလိုနှိမ်နှင်းရမယ့်အခါမှာမီဒီယာရွှေထီးကိုကြောထင်တော်ထားကစိတ်မချပါဘူးမီဒီယာရွှေထီးကအခုကပုံမှန်အခြေအနေမဟုတ်ဘူးအရက်သေးစားတွေတောက်စားပြီးတော့မှအပြုအမူတွေမှားယွင်းနေတဲ့အခြေအနေဖြစ်တဲ့အတွက်အတန်တန်မာခဲ့တယ်မီဒီယာရွှေထီးကိုသူမရှိတဲ့အခြေအနေမှာရွှေနန်းတော်ကနေလုံးဝမခွာပါနဲ့ဆိုပြီးတော့သူ့ရဲ့တကယ်ကိုယုံကြည်ရတဲ့ကိုရံတော်တက်တွေကိုထားပြီးတော့မှကြောထင်တော်ထားဟာတန်လင်းကိုတွားပြီးတော့တမိန်ထော်ယာမရဲ့ပုံကံမှုကိုနှိမ်နှင်းတော်မူပါတယ်အဲဒီအချိန်မှာဘေးနားမှာအမြဲတမ်းစောင့်နေတဲ့နော်ကျွန်တော်မီဒီယာရွှေထီးရဲ့အားနေချက်ကိုအမြဲတမ်းစောင့်နေတဲ့ဘယင်ဖြစ်ချင်တဲ့တမိန်ဆော့ထုတ်အတွက်အကွက်ကောင်းဝင်ပါတယ်အဲ့တော့တမိန်ဆော့ထုတ်ကဒီအချိန်မှာမီဒီယာရွှေထီးကိုလှုပ်ကြံဖို့အကောင်းဆုံးအချိန်ဆိုတာသိအလွန်အားကိုးရတဲ့ကြောထင်တော်ယထာလည်းနန်းတော်ထဲမှာမရှိဘူးဒါပေမဲ့တမိန်ဆော့ထုတ်ကဒီနန်းတော်ထဲမှာတော့မီဒီယာရွှေထီးကိုလှုပ်ကြံဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးနော်ကြောထင်တော်ထားမရှိပေမဲ့လည်းသူယုံကြည်ရတဲ့ကိုရံတော်တက်တင်နဲ့တကယ်ကိုတက်ရင်ကအပြည့်အစုံနဲ့ထားခဲ့တာဖြစ်တဲ့အတွက်နန်းတော်ထဲမှာတော့မင်းတရားရွှေထီးကိုဘလို့မှလှုပ်ကြံလို့မရဘူး။ဒါကြောင့်နန်းတော်ထဲကနေမင်းတရားရွှေထီးကိုပတ်ထုတ်ဖို့ကြိုးစားတယ်။နန်းတော်ထဲကနေပတ်ထုတ်ဖို့ကြောထင်တော်ထားမရှိတဲ့အချိန်မှာနန်းတော်ထဲကနေပတ်ထုတ်ဖို့ဘလို့ကြိုးစားလဲဆိုတော့ပုံနတော်တွေကိုချင်းကတ်ပုံနတော်တွေကိုချင်းကတ်ပုံနတော်တွေရဲ့အိမ်တွေကိုလက်ဆောင်ပနာတွေပို့တမိန်ဆော့ထုတ်ကလက်ဆောင်ပနာတွေပို့အဲ့တော့ပနာရီပုံတော်တော်တွေကိုအယုံသိပုံတော်တော်တွေကလည်းလက်ဆောင်ပနာတွေရောက်သဘောကျပုံတော်တော်တွေကိုအနည်းကချင်းကပ်ပြီးတော့ပုံတော်တော်တွေကိုအကူအညီတစ်ခုတောင်းပါမယ်ဘာအကူအညီလဲမင်းတရာကြီးကိုရွှေနန်းရှင်မင်းတရာကြီးကိုဇာတာဆန်းလက်တွေအရဘေးတင်ကိန်းခန်းတွေအရကန်ဇာတာမြင့်မားဖို့အတွက်နန်းတော်ကထွက်ပြီးတော့ယာယီဆန်နှမ်းမှာဆံမြန်းဖို့အတွက်အကြံတော်ပေးတော်မူပါဆိုပုံနတော်တွေကိုတမိန်ဆော့ထွက်ကလက်ထိုးတယ်သူကဒီနန်းတော်ထဲမှာတော့ကြောထင်တော်ထားရှိရှိမရှိရှိလောက်ကြံလို့မလွယ်ဘူးမင်းတရားရွှေတီကိုလောက်ကြံဒါပေမဲ့ယာယီဆန်နှမ်းကိုသွားရင်တော့သူ့လက်သူ့ခြေနည်းနည်းဖြစ်နိုင်တယ်အဲ့လိုသူ့လက်သူ့ခြေဖြစ်လာပြီဆိုရင်တော့လောက်ကြံလို့ရမယ်ဆိုပြီးတော့ပုံနတော်တွေကိုသွားပြီးအယုံသွင်းပုံနတော်တွေကိုသွားပြီးတော့လက်ထိုးလိုက်တဲ့အခါပုံနတော်တွေကမင်းတရားရွှေတီစီဝင်ပြီးတော့အရှင်မင်းတရားကြီးရဲ့ဘေရီကိခန်ဇာတာဆက်လက်မကောင်းတဲ့အတွက်ရွှေနန်းတော်ကထွက်ပြီးတော့ယာယီဆန်နှမ်းမှာစံမြန်းတင်ကြောင်းပါဖုရားဟိုပါလို့လက်ဆွေအိမ်မမြင်တဲ့တွေ့နေရရုပ်ပြုံရုပ်ပြုံမမမီဝေးပါရင်တွေ့ချင်တော်ရီကရှောက်အဲ့ဒါလို့ရှောက်တဲ့အခါမှာဟောခေတ်ကကျွန်တော်တို့ဘယင်တွေကလည်းပဲဇာတာဆက်လက်တက်ချင်တဲ့ဘယင်တွေကြီးပဲကံမကောင်းဘူးလို့ပြောလိုက်ကြောက်တဲ့ဘယင်တွေကြီးပဲအဲ့တော့ယာယီဆန်နှန်းကိုကြောထင်တော်ထာကအထက်ထက်မာထားတဲ့တိုင်အောင်သူ့ရဲ့မိဖုရားခင်ဖုံးကအထက်ထက်တားတဲ့တိုင်အောင်ကျွန်တော်တို့ခုနအတိလင်းကျွန်တော်တို့ဆွေးနွေးခဲ့တဲ့အတိုင်းပဲလူတွေဟာပျက်စီးခြင်းရောက်လာတဲ့အခါမှာကိုယ့်ရဲ့အကျိုးကိုလိုလားတဲ့သူတွေရဲ့ဇကားကိုနားမဝင်တော့ဘူးကိုအကျိုးစီးပွားကိုပျက်စီးစေလိုတဲ့သူတွေရဲ့ဇကားကိုပဲနားဝင်ပြီးတော့မင်းတရားရွှေထီးဟာသူ့ရဲ့နဲ့ရွာဆန်ဖို့အချိန်ရောက်လာပြီဖြစ်သဖြင့်ယာယီဆန်နှန်းကိုဆန်မြန်းပါတယ်ယာယီဆန်နှန်းဆန်မြန်းတဲ့အချိန်မှာတော့လူရဲ့နော်မ
ဟိုပျက်စီးချိန်ရောက်တဲ့အချိန်မှာကိုယ့်အကျိုးကိုမလိုလားတဲ့သူတွေစကားကိုနားဝင်တာတော်တော်ကြောက်ဖို့ကောင်းတယ်။သူတမိန်စောထုတ်ကိုသူအလွန်ယုံနေတယ်။တမိန်စောထုတ်ပြီးအလွန်ပြီးတမိန်စောထုတ်ပြောအကုန်ပြီးတယ်။အဲ့ဒီအချိန်မှာမင်းတရားရွှေတိကတမိန်စောထုတ်ကပုံမှန်အားဖြင့်အမတ်ငယ်သာဖြစ်တယ်။အဲ့ဒီအချိန်မှာတမိန်စောထုတ်ကိုလေသူကစစ်တောင်းမျိုးကိုတော့ထပ်ပေးလိုက်တယ်။အဲ့ဒီယာယီဆန်နှမ်းမှာဆန်မြန်းနေတဲ့အချိန်မှာတမိန်စောထုတ်ကိုသဘောကျပြီးတော့စစ်တောင်းမျိုးကိုစားစီစစ်တောင်းမျိုးစားဖြစ်သွားတယ်။တမိန်စောထုတ်ကအလိုလိုနေရင်းနဲ့ကျွန်တော်တို့အရှိရာပြောခဲ့တဲ့ legal power တက်သွားတယ် position power တက်သွားတယ်။ပုံမှန်အမတ်ငယ်လေးနော်အဲ့ဒါအနေစစ်တောင်းမျိုးစားဖြစ်သွားပြီးတော့စစ်တောင်းမျိုးရဲ့စင့်အင်အားကလည်းသူပိုင်သွားတဲ့သဘောရှိတာ။အဲ့တော့သူကနောက်တစ်ဆင့်ထပ်ပြီးတော့ကြံ့နေ။ယာယီဆန်နှမ်းမှာလည်းပဲကြောထင်တော်ထာကအထက်ထက်အမျော်မြင်ရှိတဲ့သူဖြစ်တဲ့အတွက်တပင်ရွှေထီးရဲ့နားမှာမင်းတရားရွှေထီးရဲ့နားမှာသူအားကိုရတဲ့လက်ယုံတွေကိုထားခဲ့တာအဲ့တော့အဲ့ဒီတက်တော်ဆောင်တွေရှိနေသည်ပြီးမိတရားရွှေထီးကိုဘလို့မှလောက်ကြံလို့မရအောင်အဲ့တော့စစ်တောင်းမြို့သားဖြစ်သွားတဲ့ခုနသမိန်စောထုတ်ကနောက်ထပ်အကြံထက်ကြံအဲ့ဒီအကြံကတော့ဆင်းဖြူတော်နဲ့မြားဖို့ဖြစ်ပါတယ်ကျွန်တော်တို့ထပ်ပြီးပြောပါတယ်ကျွန်တော်တို့မြန်မာဘုရင်တွေကဆင်းဖြူတော်လဲအလွန်သဘောကျဆင်းဖြူကိုလဲအလွန်သဘောကျအားလုံးသိတဲ့အတိုင်းပဲမိတရားရွှေထီးကဆင်းဖြူမရှိဘူးသူကဆင်းဖြူများရှင်မဟုတ်ဘူးကြောထင်တော်ထားဘရင်တော်မင်တရာကြီးကသာဆင်ဖြူများရှင်ဖြစ်တယ်အဲ့ဒါလေယိုဒိယဆက်တဲ့ဆင်ဖြူပါဆိုတော့ဆင်ဖြူစစ်တောင်းမှာ तू စစ်တောင်းမျိုးသားဖြစ်တဲ့အတွက် तू ကအဲ့ဒီယာယီဆန်ထဲမှာရှိနေတဲ့အချိန်မှာမင်းတရားရွှေတိကိုခွင့်တောင်းပြီးတော့အရှင်မင်းတရာကြီးဖရာကျွန်တော်မျိုးကြီးကိုစစ်တောင်းမျိုးသားခန့်အပ်လိုက်ပြီးဖြစ်တဲ့အတွက်စစ်တောင်းမျိုးကိုသွားပြီးတော့စစ်တောင်းမျိုးရဲ့အရေးအရာတွေကိုခਿੱတစစ်ဆေးခွင့်ပေးတော်မူပါဆိုပြီးတော့ခွေးခဏတင်ပြီးတော့အဲ့ဒီယာယီဆန်နဲ့မှာတပင်ရွှေတိရှိနေတဲ့အချိန်မှာခွင်းခဏတင်ပြီးတော့သူကစစ်တောင်းမျိုးကိုထွက်သွားစစ်တောင်းကိုရောက်တဲ့အချိန်မှာသူကသူ့ရဲ့သူ့လက်သူ့ချေဖြစ်အောင်စီမံပြီးတော့မှစစ်တောင်းမျိုးတဝိုက်မှာစစ်တောင်းမျိုးနားကတောတွေထဲမှာဆင်းဖြူတော်ပေါ်တယ်ဆိုတဲ့သတင်းကိုကောလာဟာလာလွှင့်တယ်ဟာစစ်တောင်းမျိုးနားကတောမှာဆင်းဖြူတော်ပေါ်တယ်ဆင်းဖြူတော်ပေါ်တယ်အဲ့လိုသတင်းကိုသူ့လူနဲ့သူလွှင့်တာပေါ့ဗျာသိတယ်မလားကောလာဟာလာပေါ်လွှင့်တဲ့အခါမှာမင်းတရားရွှေတိနားတော်ရောက်အဲ့တော့သူကမင်းတရားရွှေကြီးတည်လဲစစ်တောင်းမျိုးကပြန်ရောက်ကောအရှင်မင်းတရားကြီးဖေဟာကျွန်တော်မျိုးကြီးစားတဲ့စစ်တောင်းမျိုးနားမှာရှိတဲ့တောတွေထဲမှာဆင်ဖြူတော်ပေါ်ချောင်းမှာဖေဟာဟာတပင်ရွှေကြီးကဆင်ဖြူကိုတိတ်လိုချင်တာဟာဆင်ဖြူတော်ပေါ်တယ်ဆိုငါကိုယ်တိုင်အဲ့ဒီဆင်ဖြူတော်ကိုသူကတောလိုက်တဲ့ဝါသနာလည်းရှိတော့ငါကိုယ်တိုင်အဲ့ဒီဆင်ဖြူတော်ကိုလိုက်လံပြီးတော့သိမ့်ယူမယ်အရှင်မင်းတရားမလွယ်ဘူးထင်တယ်ဗျရတယ်သိမ့်ယူမယ်မင်းစစ်တောင်းမှာသာအင်အားစုထားလိုက်ငါကိုယ်တိုင်စစ်တောင်းနာတော်ยายีสันนังကိုမသွားဖို့နန်းတော်ကမထွက်ဖို့ကြောထင်တော်ထားမှာခဲ့တယ်အဲ့ဒီအတိုင်းနည်းနည်းမှမလိုက်နာပဲနဲ့ยายีสันนังကိုလည်းတပင်ရွှေထီးကထွက်ပြီးတော့ဆံမြန်းနဲ့တခါပြက်စည်းချိန်ရောက်လာတော့အဲ့ဒီยายีสันนังနေထပ်ပြီးတော့စစ်တောင်းကိုရောက်တော်မူပြီးရောက်ပြီးတော့ထက်ရောက်သွားပြန်ကြောက်ဖို့ကောင်းတယ်တော့လူတယောက်ပြက်စည်းချိန်ရောက်လာတဲ့အချိန်မှာကိုယ့်အကျိုးကိုမလိုလားတဲ့သူတွေရဲ့စကားနားတွေကိုတတိတသိန်းကြီးပဲဝင်တာပဲတော့ကိုယ့်အကျိုးကိုလိုလားတဲ့သူတွေရဲ့စကားတိုးကိုမတိုးတော့ဘူးကံတရားဟာကြောက်ဖို့ကောင်းတယ်ဒါပေမဲ့လည်းပဲစဉ်းစားချင်းချင်းတုံ့သက်မှုကလည်းအရေးကြီးတယ်နော်ကျွန်တော်တို့အဲ့တော့တမိန်စောထုတ်တခါမွေပွဲကပိုက်ပိုက်ထားတာပေါ့မင်းတရားရွှေထီးကတမိန်စောထုတ်စကားကိုယုံပြီးတော့တခါတမိန်စောထုတ်ကအဲ့ဒီမင်းတရားရွှေထီးရဲ့ညဘက်အိတ်ဖန်ဆောင်ကိုရံတော်နှစ်ယောက်ကိုလည်းသူ့လူတွေထက်ခန့်လိုက်ပြန်ရောအဲ့ဒီမှာပွဲသိမ်းတာပဲအဲ့ဒီကိုရံတော်နှစ်ယောက်ကဓာတ်ထမ်းပြီးတော့မင်းတရားရွှေထီးညဆက်တော်ခေါ်တဲ့အချိန်စောင့်တာအဲ့ဒီလူနှစ်ယောက်ကတမိန်စောထုတ်လူတွေဖြစ်ကုန်နေရာကလည်းဘယ်အချိန်မှလည်းမင်းညမှာလဲကျွန်တော်တို့ကစစ်တောင်းမြို့နာကတောတွေတည်းထိကျွန်တော်တို့ကရောက်သွားပါတယ်အဲ့တော့ကျွန်တော်တို့မြန်မြန်ပြောမယ်ဆိုရင်တော့ဝဲနေဝဲကောင်းစွာပဲတက်ကရစ်912ခုနှစ်တတ်တော်35နှစ်အရွယ်မှာမင်းတရားရွှေထီးဟာစစ်တောင်းမြို့နာကယာယီဆန်နှမ်းမှာပဲတမိန်စောထွတ်နဲ့အပေါင်းပါရီရဲ့ကောင်းဖြတ်ပြီးတော့လှုပ်ကြံတက်ဖြတ်မှုကိုခံရပြီးတော့မင်းတရားရွှေထီးနဲ့ရွာဆန်တော်မူပါတယ်အဲ့တော့ဒါကဝမ်းနေစရာကောင်းတဲ့ဇက်ွက်တွေဖြစ်တဲ့အတွက်ကျွန်တော်ဖွဲ့နွယ်ပြီးတော့မပြောတော့ဘူးနော်မင်းတရားရွှေတီဆက်တော်ခုံနေတဲ့အချိန်မှာအလွယ်တကူပဲဓာတ်နဲ့ခေါင်းကိုပိုင်းဖြတ်လိုက်ပိုင်းဖြတ်လိုက်တဲ့အခါမင်းတရားရွှေတီရဲ့ခေါင်းဟာလှိမ့်လှိမ့်နှိမ့်ပြီးတော့ကျသွားတဲ့အချိန်မှာတချို့ရာဇဝင်တွေကဘလောက်ထိရေးတာလဲဆိုတော့မင်းတရားရွှေတီကဘလောက်ထိစိတ်သက်ပြင်းလဲဆိုတော့တေသွားတဲ့တိုင်အောင်နာယူဝတ်တနာယီလောက်ထိမျက်တောင်ခတ်နေတယ်လို့ပြောတယ်အဲ့လောက်ထိသူ့ရဲ့စိတ်သက်ကပြင်းတယ်ဒါပေမဲ့ဘလို့ပဲစိတ်သက်ပြင်းပြင်း
ဝွေဝွေခပိုင်ပိုက်ထားပြီးတော့မှလူပေါင်းမားတဲ့အပြုတ်မှုတွေမှားယွင်းလာတဲ့အခါမှာမြန်မာရာဇဝင်မှာတိုက်ရိုက်ခိုက်ရေးကောင်းမွန်ပြီးတော့ဖုံးတကူအလွန်မြင့်မားတဲ့တတော်14နှစ်မှာထင်းနှံသိမ်းမြန်းနိုင်တဲ့တိုက်ရိုက်ခိုက်ရေးမြင့်မားတဲ့စစ်ဘုရင်မင်းတရားရွှေထီးကငယ်ငယ်ရွယ်ရွယ်တတော်35နှစ်အရွယ်မှာပဲကံတော်ကုန်ပြီးတော့နတ်ရွာဆန်တော်မူပါတယ်။ဒါတော့မင်းတရားရွှေထီးရဲ့သမိုင်းစာမျက်နှာမှာအဆိုးနဲ့ထွက်သွားခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မင်းတရားရွှေထီးရဲ့ဖြစ်ရပ်ကနေသင်ခန်းစာယူစရာတွေအများကြီးရှိပါတယ်။အဲ့တော့မင်းတရားရွှေထီးနတ်ရွာဆန်တော်မူတဲ့အချိန်မှာစင်ဖြူများရှင်ဘုရင်တော်မင်းတရာကြီးဖြစ်လာမဲ့ကြောထင်တော်ယထာကဘယ်ကိုရောက်နေလဲဆိုတော့တန်လင်းမှာတမိန်တော်ယာမကိုနှိမ်နှင်းဖို့ရောက်နေတဲ့အချိန်ဖြစ်တယ်။အဲ့တော့စဉ်းစားကြည့်လိုက်ရအောင်။အဲ့ဒီအချိန်မှာသူမျိုးဆောင်ထားခဲ့တဲ့သူတွေကလည်းပဲဟန်တာဝရီမှာသူမျိုးဆောင်ထားခဲ့တဲ့သူတွေကလည်းသူ့ကိုတစ္ဆာမဆောင်တိတော့ပဲပုံကန်နေတခါထင်းနှန်းကိုလည်းပဲတမိန်စောထွက်ကလူယူသွားပြီသက်ဆိုင်ရာသက်ဆိုင်ရာနိုင်ငံတွေမှာသူ့မင်းအတီးတီးရှိပြီးတော့ဘင်းတော်ကြောထင်းတော်ရထာကထင်းနှန်းလက်လွတ်ဖြစ်သူ့လက်မှာဘာမှမရှိဘူးသူ့လက်ထဲမှာထင်းနှန်းလက်လွတ်ဖြစ်အဲ့ဒီအခြေအနေကြီးကိုရင်ဆိုင်ရတာဖြစ်ပါလူသူလက်နဲ့အင်အားကလည်းနည်းနည်းပဲရှိဒါပေမဲ့လည်းပဲဘင်းတော်မင်းတရာကြီးဟာလွယ်လွယ်နဲ့လက်လျှော့တတ်တဲ့သူမဟုတ်သူ့မှာနိုင်ငံတော်လက်ကိုက်မရှိတော့ဘူးတဲ့အင်အားလေးနည်းနည်းပဲရှိတယ်။ဟိုနိုင်ငံတော်ရဲ့အသီးသီးမှလည်းပဲပုံကံမှုတွေအသီးသီးရှိနေတဲ့တိုင်အောင်အဲဒီနိုင်ငံတော်ကြီးကိုဘုရင်တော်မင်းတရာကြီးဟာအောင်မြင်စွာပထမဦးဆုံးပထမအဆင့်အနေနဲ့သူ့ရဲ့ဒီနိုင်ငံကိုပြန်ပြီးတော့စူးစီးသိမ်းသွင်းတော်မူပါတယ်။တပည့်ရွှေထီးလက်ထက်ကရှိခဲ့တဲ့အခြေအနေတိုင်းအရင်သိမ်းသွင်းတော်မူရပါတယ်။ဒါနဲ့ပတ်သက်ရင်ဘုရင်တော်မင်းတရာကြီးနိုင်ငံတော်ကိုပြန်လည်သိမ်းသွင်းတည်ထောင်ခြင်းအကြောင်းကိုကျွန်တော်တို့ကဆက်လက်ပြီးလေ့လာကြမယ်။အဲ့ဒီအကြောင်းကိုမလေ့လာမီမှာကျွန်တော်တို့ဘုရင်တော်မင်းတရာကြီးရဲ့ဟန်တာဝရီမျိုးပွဲယတုကိုမင်းနဝရီကြီးကဆက်ဆိုထားတာကိုကျွန်တော်တို့ခန်းစားကြည့်ကြရအောင်ပါ။ဒွာယ20သွယ်သွယ်ရောင်ပေါင်းတစောင်းပြအိုး109ဒီကျုံယုံနဲ့ကျဲ20တာမမြားလာပြောဟုံတာမျိုးစုံစီရွှေပုံဟင်းသာနန်းဌာနာမုန်ဒီထထတို့ဖျားလေတကြားနဲ့နဲ့တူနိုင်သိင်၍ဆန်ဆန်တင်ဆန်ကျွန်းအာနာထုံးလျက်ပြဲ့မွန်းတီရိတထိန်ထိန်သည်ဖုံးရှိန်ထွန်းပပြင်းတေစာဒါကတော့မင်းနဝရီကြီးရဲ့ဟန်တာဝရီမြို့ပွဲရတုဖြစ်ပါတယ်အဲ့တော့စင်ဖြူများရှင်ဘုရင်တော်မင်းတရာကြီးဟာကျော်ထင်တော်ထာဟာဘင်းတော်ကျော်ထင်တော်ထာဟာတပည့်ရွှေထီးနဲ့ရွာဆန်သွားတဲ့အချိန်မှာထီးနှံလက်လွတ်ဖြစ်ပါတယ်သူ့မှာနိုင်ငံလက်လွတ်ရှိတယ်နိုင်ငံလက်လွတ်ဖြစ်ပါတယ်နိုင်ငံလက်ကင်မရှိပါဘူးတခါစစ်တီအင်အားလည်းပဲတန်လင်းမှာရှိနေတဲ့တမိန်ထော်ယာမကိုနှိမ်နှင်းဖို့သွားတဲ့စစ်တီအင်အားလက်ကင်ဒီတစ်ခုပဲရှိပါတယ်အဲ့ဒီအချိန်ဒီမှာပြန့်ကျဲပြီးတော့မှမင်းတရားရွှေထီးနဲ့ရွာဆန်တဲ့တည်င်းကိုကြားတဲ့အချိန်မှာတောင်ကူအင်ပါယာရဲ့လက်အောက်ခံမြို့နယ်အတီးတီလက်အောက်ခံမင်းအတီးတီကလည်းပဲတောင်ကူအင်ပါယာကိုအရင်တော့ကတစ္ဆာမခံတော့ဘဲနဲ့သူတလူငါတမင်းသူ့နိုင်ငံသူ့နေရာနဲ့အတူသူ့အင်အားနဲ့အတူနေနေတဲ့အချိန်မှာဘုရင်တော်မင်းတရာကြီးဟာမင်းတရားရွှေထီးလက်ထက်တော်ကရှိခဲ့တဲ့တောင်ကုန်အင်ပါယာရဲ့ area နဲ့နမိတ်အတိုင်းနိုင်ငံတော်ကိုပြန်လည်သိမ်းသွင်းတည်ထောင်ဖို့အကြောင်းတွေကိုကျွန်တော်တို့လာမယ့်အပိုင်းမှာဆက်လက်ပြီးတော့စိတ်ဝင်စားဖွယ်နားဆင်ကြမှာဖြစ်ပါတယ်သမိုးရှိတဲ့အရာတွေတိုင်းအလှပြားတွေနဲ့ပြည့်နှက်နေပါလေ။ပုံမပြီးပြည့်စုံတဲ့အလှပြားတွေအတွက်လိုင်းရင်းစိတ်ချွေနာဆိုင်ကြီးမှစောင့်ခြင်းပေးနေပါလေ။အယောင်800ခိုင်နှုန်းအလဲ300ခိုင်နှုန်း6လတကြိမ်တမိုးမြင့်နဲ့အလဲ300ခိုင်နှုန်းဈေးမှန်ရေးသွင်းမှန်ပစ္စည်းမှန်နဲ့စိတ်ဆက်ချက်များနဲ့ရောင်းပေးတဲ့လိုင်းလီ။လူတိုင်းစိတ်ဝတ်နိုင်ရမည်လိုင်းလီ။ဒါကြောင့်ကျွန်တော်တို့ဒီတစ်ပတ်ကျွန်တော်တို့ရဲ့ဆွေးနွေးမှုကနေလူချင်းမင်းတို့အနေနဲ့ရရှိခဲ့တဲ့ lesson study အနေနဲ့ကတော့မင်းတရားရွှေထီးရဲ့ဝမ်းနဲ့ဝယ်ကောင်းတဲ့တတ်တော်35နှစ်အရွယ်တကယ်ကိုဖုံးတကူအာနာထွန်းတောက်တဲ့အချိန်မှာလှုပ်ကြံခံရတဲ့ဝမ်းနဲ့ဝယ်ရအကြောင်းအရာတွေကိုလေ့လာခဲ့ရပါတယ်အနိကက်ရှိနေတဲ့တမိန်စောထွန်းနဲ့เนาะအပေါင်းအပါတွေရဲ့တစ္ဆာဖောက်မှုကြောင့်မင်းတရားရွှေထီးဟာအရွယ်မတိုင်မီမှာပဲကြွေလွင့်ရရှာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမိမိတို့ရဲ့ဘဝမှာအောင်မြင်မှုတွေရရှိလာတဲ့အချိန်မှာမိမိအကျိုးကိုလိုလားတဲ့သူတွေရဲ့စကားကိုနားမဝင်တော့ဘဲနဲ့မ
မိမိအကျိုးကိုမလိုလားတဲ့သူတွေရဲ့ဇကားကိုနားဝင်တာမျိုးတွေမှန်ကန်တဲ့သုံးသပ်မှုတွေကိုမဆောင်ရွက်နိုင်ဘဲနဲ့အောင်မြင်မှုရရှိနေတဲ့အချိန်မှာပဲအောင်မြင်မှုတွေကိုလက်လွတ်ဆုံးရှုံးရနိုင်တယ်ဆိုတာကိုကျွန်တော်တို့က lesson study အနေနဲ့ပြန်လည်သုံးသပ်ပြီးတော့မှဘဝကိုအကောင်းမွန်ဆုံးတည်ဆောက်သွားကြဖို့အတွက်ချစ်ခင်စွာတိုက်တွန်းလိုက်ပါတယ်။လူချင်းတို့ကျွန်တော်ကိုမေးစရာမေးခွန်းလေးတွေရှိရင် comment မှာရေးခဲ့ပေးပါ။ကျွန်တော်အချိန်ရတဲ့အချိန်ဒီမှာဖြေကြားပေးသွားမှာဖြစ်ပါတယ်။အခုလိုကျွန်တော်တို့ရဲ့ဒီ Hope Your Way series ကိုအပတ်စဉ်အခမဲ့ထုတ်လွှင့်နိုင်အောင်ကျွန်တော်ရဲ့ Safer ပရိသတ်တွေ Hope Your Way ပရိသတ်တွေအခမဲ့ကြည့်ရှုနိုင်အောင်ကျွန်တော် sponsor အနေနဲ့ပါဝင်ကြတယ်ကျွန်တော်ရဲ့မိတ်ဆွေလုပ်ငန်းရှင်ကြီးတွေဖြစ်တဲ့ main sponsor အနေနဲ့ပါဝင်တဲ့ Lily စိတ်ရွှေရတနာဆိုင် Diamond sponsor အနေနဲ့ပါဝင်တဲ့ KBZ Life Insurance နဲ့ကျွန်တော်တို့ရုပ်ပြိုတိုင်းရင်စေ Gold sponsor အနေနဲ့ပါဝင်တဲ့ Soyan တို့ကိုအထူးပဲချစ်ခင်ကျေးဇူးတင်တယ်ဆိုတာလေးပြောကြလိုပါတယ်နောက်တစ်ပတ်မှာဘီရင်တော်မင်ဒရာကြီးရဲ့နိုင်ငံတော်ကိုပြန်လည်သိမ်းသွင်းတည်ထောင်ပြီးတော့ဒုတိယမြန်မာနိုင်ငံတော်ကြီးကိုတည်ထောင်မှုအကြောင်းတွေကိုကျွန်တော်တို့စိတ်ဝင်စားပွဲဆက်လက်ပြီးတော့လေးလာကြပါမယ်အားလုံးကိုချစ်ခင်ကျေးဇူးတင်ပါတယ် We must walk together we must build our nation